မြန်မာလက်မှုပညာလုပ်ငန်းတွေကိုလုံမဲ့ကျွမ်းကျင်လုပ်သားတွေရှာပါနေပါတယ်သူဇာလင်းသတင်းပေးပို့ထားပါတယ်ရှင်စကိုင်းတိုင်းဒေသကြီးကလေးခရိုင်ကလေးဝမြို့နယ်တက်ကဲချင်းအုပ်စုမှာတော့မြန်မာလက်မှုပညာလုပ်ငန်းကဈေးကွက်ကောင်းနေပြီမဲ့လေလုံသားရှာပါနေတာကြောင့်ကုန်ထုတ်လုံမှုအတွက်ခက်ခဲတွေရှိနေတယ်လို့ဆိုပါတယ်ဟုတ်ဈေးကွက်လူကတော့ရှိတယ်ဗျကျွန်တော်တို့မှကျွမ်းကျင်လုပ်သားမရှိဘူးသူတို့ဘက်က order တွေမှာလိုက်ပြီဆိုရင်ကျွန်တော်တို့ဘက်ကအဲ့ဒါကို confirm ဟိုအမမခံရဘူးပေါ့မထုတ်လို့နိုင်ဘူးဘာကြောင့်ကျွန်တော်တို့မှကျွမ်းကျင်လုပ်သားရှာပါတယ်နောက်တစ်ချက်ကကျွန်တော်တို့ကဒီ transport ဝိုင်းမှာလည်းသူတို့ကအစားစားနဲ့မင်းတို့လုံလုံခြုံပြီးနိုင်လားလောလောငါပြီးနိုင်လို့ကျွန်တော်တို့ကဘာမှနားမလဲဘူးကျွန်တော်တို့မပြီးနိုင်ဘူးပေါ့နော်ကျွန်တော်တို့ကတော့ဒီလက်ရှိဒီကလေးခိုင်မှာနေတဲ့သူကကလေးခိုင်သူတို့ဦးစီးရအဲ့စားစားနဲ့လေးနေတဲ့တိတော့ license လေးတခုလောက်လောက်ထားတယ်အဲ့ဒါပဲကျွန်တော်မှရှိတာဟိုဒီပြည်နိုင်ငံကိုထွက်မယ်ဆိုရင်ကျွန်တော်တို့ဘလူးစားစားနဲ့လေးလောက်ရတယ်ဘလူးဒေါ်လာလေးလောက်ရတယ်ကျွန်တော်အဲ့ဒါနားမလဲဘူးပေါ့ထုတ်လုပ်ပြီးတဲ့ပစ္စည်းတွေကိုတော့နိပတ်ဝန်ကျင်ဒေသနဲ့မန္တလေးမြို့ပြင်ကိုရီးယားစင်ကာပူစတဲ့နိုင်ငံတွေကအများဆုံးမှာယူကြတာပါ။အဲ့ဒီဒေသကလူငယ်တွေကပြပနိုင်ငံတွေဖြစ်တဲ့ကိုရီးယား၊မလေးရှားနဲ့ထိုင်းနိုင်ငံတွေသွားပြီးအလုပ်လုပ်ကြနေတာကြောင့်အခုလိုကျွမ်းကျင်လှုပ်သားရှာပါလာတယ်လို့ဆိုပါတယ်။လူငယ်တွေကဒီမှာဆိုရင်သူများနိုင်ငံမှာသွားပြီးလုပ်မယ်စားကိုယ့်နိုင်ငံမှာလုပ်ပါလုပ်ငန်းလုပ်ရင်လုပ်နိုင်တယ်ပညာဖြစ်ရင်ဖြစ်တယ်လို့ရှိရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့နိုင်ငံသူများအုပ်ကြီးကိုသွားလုပ်မယ်စားကိုယ့်နိုင်ငံမှာပဲဒီလိုလုပ်ငန်းတွေလုပ်တဲ့အတွက်နိုင်ငံတော်ကအနေနဲ့အပါပါအားပေးတယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်လက်မှုပညာလုပ်ကိုင်းတဲ့မျိုးသားတယောက်ရဲ့ဝင်ငွေကတစ်ရက်ကို100,000ကျော်ကနေ200,000ခွဲအထိရှိပြီးအမျိုးသမီးတယောက်ဝင်ငွေကတော့800,000အထိဝင်ငွေရှိနေပါတယ်ဒါပေမဲ့အဆင်ပြေပါတယ်ဒါဆိုလည်းအဆင်ပြေတယ်ဆိုတော့ဗါရက်ကလေးကြတော့လေဟိုစစ်တုပ်တာတို့ကဘတ်တိုက်တာတို့ပေါ့အဲ့ဒါလေးလို့တော့ဒီနည်းနည်းနည်းဖြစ်တာစောက်ဝင်တွေတို့အများကြီးထောက်ကူပြုပါတယ်မြန်မာလက်မှုပညာလုပ်ငန်းမှာတော့လူသုံးကုန်ပစ္စည်းတွေကအဓိကလှုပ်ဆောင်နေတာပါလူသုံးကုန်ပစ္စည်းတွေဖြစ်တဲ့နှစ်ဖက်အုပ်စွန်းအုပ်ရင်းနှီးအုပ်ပကံများနဲ့တပိတ်လုံးပါဝင်အမျိုးအစား25မျိုးလောက်ရှိနေပါတယ်တံမိုးကတော့ပုံစံမျိုးအစားလိုက်ကြက်1000ကနေကြက်3000ခွဲဝန်းကျင်ထိပေါက်ဈေးရှိနေပါတယ်ကျွန်မကဒူစာလဲမှာ